ဟုတ်တူရာတီပြောင်းလဲဖောက်ပြန်မှုကြောင့်ချက်ချင်းမြင်သာထင်သာရှိတဲ့စိုးကျူးတွေကိုကြုံတွေ့နေရသလိုနောက်နှစ်ပေါင်းများစွာမှာထိခိုက်မှုတွေရှိလာမဲ့စိုးကျူးတွေကိုလည်းအချိန်နဲ့အမျှဖြစ်နေရပါလက်ရှိရိုက်ခတ်မှုတွေကိုဖြေရှင်းရင်းနဲ့လာမဲ့အနာဂတ်အတွက်လည်းကာဝေထားဖို့ကအရေးကြီးတာပါတဘာဝပတ်ဝန်းကျင်ပြောင်းလဲမှုနဲ့ဥတုရာတီဖောက်ပြန်မှုတည်တင်းတင်ဆက်ပေးသွားမှာဖြစ်ပါတယ
Kinta, Shumosia, Lapare, Mingunui, Majakin, Piacirome, Nitane, Yinsine, Babi. Anatika Nekale, Southern Ocean, Tamai the Modiaga, Tabawa, Pawun Jingu, Nosong Lila, Kajare, Tipan, Pinyashin Rega, Asin Kanza, Usam Yita, the Upite, Exterior Tekdu, Pamauka, Martin Secret Kakulu Tonta Pare. Some of the events that we are seeing. Are so off the scale. Leshi Popaunire, Bientan Lade Yadi Udumune, Udu Yadi Biamle Murigo, Chase Lila Keramaro, Let the Law Yin Sign Lare and Itamuri, Nauma Bobrio, Jung Tuyaro Melu, Pinya Shinuga Kamamare. Ogola Padama Padamabe, A Jebio Lare, Ye came Yerigo, Tang Harpid at the Manhu, Joe Paukayaga, American by Alaska Pinetega, Nicobabiga, Ne Inu Yete Pago Mare. Let it be known that there was 40 to 50 feet of bank. Jirepa Dore, any name Yitama, be leading either loud tipping you, Saitaraba. Edit the Dorile, Jirepa Gomare. A coolo, so you are Pintane, Gabab Yuramu, General Perungama, and Mugajabao. ဒီလောက်အတိုင်းသာအထိရေတွေအရေးပြောဆင်းလာတာမျိုးလည်းမကြုံခဲ့ဘူးပါဘူးအခုအဖြစ်ပြက်ကတော့ကဘာပူနွေးမှုနဲ့ဆက်ဆံနေသလားဆိုတာတအားမပြောနိုင်မယ်လို့နေ့တနေ့မှာနင်းဘလောက်ကြာတယ်လဲဆောင်းနှဲမှာဘလောက်ဤတယ်လဲမိုးဘလောက်ရွာတယ်လဲဆိုရဲရှားသည့်ဥဒုနယ်လဲဆိုင်တယ်လို့ရေခဲမြစ်တွေရဲ့လှုပ်ရှားမှုပုံစံနဲ့လဲဆိုင်တယ်လို့ပညာရှင်တွေကပြောပါတယ် ရှိခဲမြစ်တွေအရေးပြောဆင်းလာတာကြောင့်ကမ္ဘာတစ်ဝန်းကလူပေါင်း58,000လောက်ဘေးသစ်မဲ့အနေထားနဲ့ကြုံနေကြရပြီးအဲ့ဒီထဲကသဘွက်လောက်ဟာအိန္ဒိယ၊ပါကစ္စတန်၊ပီရူးနဲ့တရုတ်နိုင်ငံကဖြစ်တယ်လို့ဒီနေ့အစောပိုင်းလေ့လာမှုတစ်ခုမှတွေ့ရပါတယ် အနာတ္တိကတိုက်မှာလဲအပူချိန်တွေမြင့်တက်လာပါတယ်အမှန်မှာတော့ကမ္ဘာပူနွေးမှုကအနာတ္တိကတိုက်ကိုပိုးပြီးတော့တက်ရောက်တာဖြစ်ပါတယ် အနာတ္တိကဒေတာဟာကမ္ဘာကြီးအတွက်အရေးပေးဆက်လို့မဟုတ်တော့ပဲအပူပေးဆက်ကြီးလို့ဖြစ်လာနေတာကတကယ်စိုးရင်စရာကောင်းသလိုအဲဒီကနှုတ်နယ်လာတဲ့ဇီဝဂေယစနစ်တွေကိုထိန်းသိမ်းဆောင်ရှောက်ပါမယ်ဆိုပြီးတော့အန်ထရက်ဒစ်ထရီတီမှာလက်မှတ်ရေးထိုးခဲ့ကြတဲ့နိုင်ငံတွေကသူတို့ရဲ့ဂတိကိုမထိန်သိမ်းနိုင်တဲ့လက္ခဏာဖြစ်တယ်လို့လည်းသိပ္ပံပညာရှင်တွေကရှုံ့ပြန်ပါတယ် Now, unless we want to see a lot more of these things happening in the future, we've really got to get on with decarbonizing. That won't solve it.
ကဘာမိုးလင်းဝတ်အဖွဲ့WMO အခြေအကဲကလည်းလွန်ခဲ့တဲ့ရာစုနှစ်ကထွက်လာခဲ့တဲ့ဖလုံအိမ်ဒဏ်ငွေတွေရဲ့တရားမှုဖြစ်တဲ့မိုးခေါင်ရေရှားတာမုန်တိုင်းတွေဝင်တာအပူလိုင်းတွေပြင်းထန်လာတာမျိုးတွေကို2600ခုနှစ်အထိကြုံကြရမှာဖြစ်တဲ့အတွက်အလားတူဖြစ်ရတွေရပ်တန့်သွားစေချင်တော့ရုပ်ကျွင်းလောင်စာထုတ်ယူသုံးဆွဲမှုလုံးဝရှော့ချမှာဖြစ်မယ်လို့အဂူလာဆိုင်မှာပဲထပ်ပြီးတော့သတိပေး
ရေခဲမြစ်တွေလဲအနေဆုံးနှစ်ပေါင်းထောင်ချီဆက်လက်အရေးပျော်စင်နေအောင်ပါဖြစ်ပြီးဟိမဝနာတောင်တန်းကြီးပေါ်ကရေခဲမြစ်တွေအရေးပျော်စင်သွားရင်တော့တရုတ်နိုင်ငံထဲကမြစ်တွေလဲဒီရာစုနှစ်ကုန်မှာပျောက်ကွယ်သွားလိမ့်မယ်လို့လည်းသတိပေးပါတယ်။ ဖလုံအိမ်တန်းငွေတွေဒါဆက်ပြီးတော့ထုတ်လို့နေအောင်မယ်ဆိုရင်တော့အနာတိကတိုက်တဲ့ Greensland ကျွန်းကရေခဲလွှာတွေပါဆက်ပြီးအရေးပျော်လာမှာဖြစ်တာကြောင့်တကဘာလုံးမိခိုနေရတဲ့ရေချိုအရင်အမြစ်တွေလဲရှားပါသွားတော့မှာဖြစ်ပါတယ်။ကျမနှောင်းလောက်ပါ။